အလုံးပဲမင်္ဂလာပါကျွန်တော်ကတော့ဝီယံပါညာကျွန်တော်ရဲ့အမျိုးတွေကိုလုံးဝပြန်ကျန်းတဲ့ဗီဒီယိုတွေကိုပဲကျွန်တော်တင်ဆက်ပေးမှာပါအဖေပါတယ်ဟောကျွန်တော်တော့ရောရောရှေ့လို့ရလာဆိုတော့ဒီဗီဒီယိုတွေကိုမကြည့ခင်ကြိုပြီးမှာကျင်တာကညာဘက်အိယာပေါ်ရောက်နေတဲ့အချိန်ဖြစ်ပါစေလို့ပဲကျွန်တော်မျှော်လင့်ပါတယ်အခုမှအိမ်အောင်ကြတဲ့ပူပူနွေ့နွေ့ဇနီးမောင်နှံတွေအတွက်လဲထဲတင်တဲ့အရာတွေကိုထည့်ပြီးတော့ဂိုင်ထားတဲ့အရာတွေကိုဂိုင်ထားကြပါတော်ပြောတာကရင်ခွင်ထဲကိုထည့်ပြီးတော့ခါးတွေပါတယ်လက်တွေပါတယ်ကင်ထားဖို့ကိုပဲကျွန်တော်ပြောတာပါဆော်မရှိဘဲမရှိသေးတဲ့ကျွန်တော်ရဲ့ Pro တွေစစ်တွေအတွက်ကတော့ဖတ်ကောင်းအောင်ဖတ်ထားကြပါသူတော့လိုက်လိုက်လိုက်အမေရလေအချိန်ရောငါတို့အိတ်နေတဲ့အချိန်ငါတို့ရဲ့ပြတင်းပေါက်တာမပိတ်ထားခဲ့လေအခုလိုမျိုးလက်ကြီးထွက်လာရင်ဘယ်လိုလုပ်ကြလဲမစနဲ့ကွာမမောကြီးဟာနော်အာဒီဘဲကဒီဘက်စီရတိုင်းပေါ်မှာအိတ်နေရလေဘယ်လိုမျိုးဒီဘက်ပြန်သွားတာဂျင်းဂျင်းမနမမြင်နေတယ်ကတည်းကဆိုကေဘခနာတရှိဘူးနေပေါ့ဟေးဘက်စီရတိုင်းပေါ်မှာဆွေရှူဘယ်ဘခနာဟေးဘေးရောဒါဆိုရင်ဒီဘဲကစီရတိုင်းပေါ်အိတ်ပြီးတော့အတမရှိတော့ပါလေ။အားရောင်ဆောက်ကျိုးနေရောင်။ချင်းချင်းမနမမြင်နိုင်ကြတဲ့။ဆိုကေဘခနာတရှိဘူး။ဟော၊သူကခုနကစီရတိုင်းမမို့လို့ဒီဘက်ရောက်သွား။ရှေ့မှာပြူပြီးလာရနေပါ။ညဘက် WPS ကိုထွက်တော့။ဟေးပြောလိုက်။မင်းတို့叫你好几点了你等等好了いやでも滝の音じゃないよ絶対あ見て見てあそこあそこえနေပေါင်းရောင်ဒီဗီဒီယိုကြီးอ่ะအစ်စ်တော့မဖြစ်နိုင်တော့ဘူးဆိုဘာဖြစ်တော့
မသူ့အသားရောင်တွေကြည့်သူ့အသားရောင်ကလူသားရောင်ပဲဖြစ်နေတယ်အမှန်တကယ်ဆိုဒီမှာအရောင်တွေပဲပြောင်းနေတင်တာလीနော်ပြောင်းဒီမှာကျနင်တို့ရေလဲနော်ကိုဘဲနဲ့ကိုအောင်ကိုဗီဒီယိုကောတွေပဲပြောတဲ့ခါကျရင်နောက်လေးပါကြီးလဲကြည့်ပြောနော်ညနောက်ကနေအဲ့လိုမျိုးရောက်နေလို့ဒါပေမဲ့အခုနောက်ပိုင်းဒီ TikTok တွေမှာကျတော့ဒီ effect တွေကပေါ်လာဒါတွေကအရင်တုန်းကဆိုတော့ဒါတွေကဘလူကြီးလဲတော့မသိဘူးနောက်ကဟဲ့တောက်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 ဖွေးသွားတဲ့ခါကျရင်ကြည်သွားတော့နောက်ဖွေးမှလည်းမျိုးငုတ်တို့ကြီးထိုင်နေလိမ့်မယ်။အားလည်းကွာငါတော့ဒါကြည့်ပြီးတော့ရောငါတော့မသွားတော့ဘူးရော။ဟေးရောရော။ရောရောရှေ့ဘူးလို့ရလာလို့ဆုံးဗီဒီယိုပါဒီဗီဒီယိုကိုကြည့်ပြင်တော့အတူတူအဲ့ကြပါမယ်ဆိုတော့ဒီဗီဒီယိုကိုမကြည့်ခင်အရင်ဆုံးကိုယ့်အကိုသေးပေါက်ချင်တယ်ဆိုရင်ကိုရီးယားသွားပေါက်ထားပါဒီဗီဒီယိုကြည့်ပြင်တော့ခင်ဗျားသေးပေါက်ဖို့တော့နောက်ကိုသွားရမှာမဟုတ်တော့ဘူးကျွန်တော်သိတယ်ဆိုတော့ကိုရီးယားသေးပေါက်ချင်တယ်ဆိုရင်ဒီဗီဒီယိုကိုမကြည့်ခင်အရင်ဆုံးသွားပြီးပေါက်ပါYeah.
တင်ရဗီဒီယိုတွေကိုကြည့်ရတာတော်တော်လေးမှရင်တုံးတယ်ရင်တုံးတို့လိုစက်သိန်းနေလဲထားနော်မကြီးကျွန်တော်ညဘက်ဗီဒီယိုကြည့်တဲ့အချိန်ဘယ်ချိန်လဲဆိုတာလာကြည့်လိုက်ဒီမှာကြီး10နာရီ53 17နာရီထူတော့အကျိထမော်ရေအကျိထဝေကျွန်တော်ဘေးညာဖွားကြီးကျွန်တော်ထဆဲလိဆိုတော့အခုကနည်းနည်းမောတယ်နော်ကျွန်တော်တခါမှအခုလိုမျိုးမဖြစ်ဘူးဆိုတော့နောက်နေ့ကျမှကျွန်တော်ဒီချက်ဆောက်ရမ်းကြမ်းတဲ့ဗီဒီယိုနဲ့ပြန်လာပါမယ်ဒီညတော့တလောက်ပဲကျွန်တော်လည်းအောက်မစင်တော့နော်ဆိုတော့အားလုံးပဲတတ်တာပါမော်တော့ကွာအလောက်ကမယ်တကယ်တကယ်အဲ့ဒါကမှဒီလိုမဖြစ်ဘူးဟော